အားလုံးပဲမင်္ဂလာပါရှင် American နိုင်ငံကိုလာပို့ပြင်ဆင်နေတဲ့လူတွေ American English ကိုစိတ်ဝင်စားတဲ့လူတွေအတွက် American နိုင်ငံမှာအသုံးများတဲ့သုံးရမယ့်အင်္ဂလိပ်စာလေးတချို့အကြောင်းကို Hope Academy ကနေပြီးတော့တင်ဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့ please ဆိုတဲ့ကျေးဇူးပြုပြီးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် American နိုင်ငံမှာစကားပြောတဲ့အခါမှာယဉ်ကျေးမှုရှိအောင်လို့ please ဆိုတဲ့ဟာကိုထည့်သုံးရပါမယ်။ခိုင်ကြလို့ရှိရင်အဲ့ထည့်မတော့ဘူးဆိုလို့ရှိရင်မယဉ်ကျေးဘူးဆိုပြီးကိုကအကူကြီးတောင်းရင်မလုပ်ပေးကြပါဘူး။အဲ့ဒါကြောင့်မလို့ please ဆိုတဲ့အကြောင်းအရာလေးကိုအမြဲထည့်ပြောပေးဖို့တတိထားပေးပါ။ဥပမာသူများကိုတခုခုမေးချင်တယ်ဆိုတော့ရှင် Can you please tell me Can you please tell me ငါ့ကိုပြောပြပေးပါလားအဲ့လိုမျိုးပြောရပါလိမ့်မယ်။သူများစီကအကူအညီတောင်းချင်တယ်ဆိုရင်လေ Could you please help me Could you please help me Could you please help me အဲ့လိုပြောပေးပါသူများစီကအကူအညီတစ်ခုခုလိုချင်တယ်ဆိုလို့ရှိရင်အကူအညီတောင်းရမယ်ဆိုလို့ရှိရင်ဘာပြောမလဲဆိုတော့ Can you do me a favor please Can you do me a favor please Can you do me a favor pleaseအဲ့လိုမျိုးလေးပြောပြပေးပါအဲ့လိုမှပဲသူများလဲကိုအကူအညီပေးချင်စိတ်ဖြစ်ပါလိမ့်မယ်နော် please ကိုထည့်မသုံးဘူးဆိုလို့ရှိရင်မရင်ကျေးဘူးဆိုပြီးတော့တစ်ခါလေးကြားလို့ရှိရင်သူများတွေကအကူအညီမပေးကြပါဘူးဒါကတော့ Hope Academy ကနေတင်ဆက်ပေးမယ် American English တွေအကြောင်းပဲဖြစ်ပါတယ်တနေ့နည်းနည်းတော့တင်ဆက်ပေးတော့မှာပါနော် Hope Academy ကိုလည်း like and follow လုပ်ထားနိုင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်